တရားထုတ်တယ်ဆိုတဲ့အခါမှာတကူဒီအထုတ်ဖို့လိုတယ်အထုတ်တဲ့အချိန်လေးမှာအဖော်လေးနဲ့ဆိုလို့ရှိရင်တော့မဖြစ်နိုင်အဖော်လေးတွေနဲ့အထုတ်နေလို့မရအဖော်လို့ဆိုကြတဲ့စိတ်ကအဖော်ကိုကြည့်နေတော့တယ်ဘုံဘုံတို့ငယ်တော့အဲသခိုင်းတောင်မှာကပ္ပထာအထုတ်ရတဲ့ခြောင်မှာသွားပြီးတရားထုတ်တယ်မို့ငယ်ငယ်ဆိုတော့လူကြီးတွေထိုင်ခိုင်းလို့ထိုင်တယ်ကိုတယောက်တည်းမဟုတ်တဲ့အခါကျဘာဖြစ်တုံဆိုလို့ရှိရင်နော်ကိုဖြစ်တာကိုပြောပြတာပါဘာဖြစ်တုံဆိုတော့မျက်စိဖွင့်ပြီးကိုနားကလူဘာလို့နေလဲကြည့်ချင်စိတ်ကအဲ့လိုကြည့်တဲ့အခါကျကလည်းငိုက်နေတာတွေ့ရအမျိုးမျိုးပေါ့လေလူကိုကြည့်ပြီးတော့ဘာဖြစ်တုံရည်ချင်းလားရည်ကျင်လို့အတန်ထွက်အောင်ရည်တဲ့အခါကျတော့ဘာဖြစ်တုံခေါင်းခောက်ခံတာပေါ့ငယ်ငယ်တုန်းကအဲ့ဒါတရားထိုင်ငယ်တုန်းကခေါင်းခောက်ခံခဲ့ရတာပဲဖတ်တယ်တော့ group meditation မှာဒီလိုဖြစ်တယ်သူများကိုလိုက်ကြည့်ခြင်းတယ်လေသူဘယ်လိုထိုင်နေတာတော့ဆိုသွားကြည့်တချို့ကလည်းမျက်မှောင်ကြီးကုပ်ပြီးတော့ထိုင်နေတာတွေ့တော့ရည်ကျင်လာတချို့ကလည်းငိုက်နေတာတွေ့တယ်ဟောအဲ့ဒါ၄ group meditation မှာတယောက်တယောက်ကြည့်ခြင်းတဲ့စိတ်ကလူငယ်ဆိုတော့စူးစမ်းနေတာနဲ့တရားဟာဘယ်လိုလုံးမှမရနိုင်ဘူးတဲ့အဲ့ဒါကြောင့်မလို့ကာယဥပကာသကိုတယောက်တည်းလောက်ပါနောက်တစ်ခုကလူတွေကတယောက်တည်းနေမယ်လို့စိတ်ကအိမ်ရောက်နေတာအများတယ်အဲ့ဒီလိုစိတ်ကကိုနဲ့ကင်းကွာပြီးတော့လူကသာလွတ်လပ်ပြီးတော့စိတ်ကမလွတ်လပ်ပြန်လို့ရှိရင်လည်းတရားလို့မရနိုင်ဘူးတဲ့ဒါကြောင့်မို့ကာယဥပကာသစိတ်တဥပကာသကိုယ်ကလည်းလွတ်လွတ်လပ်လပ်တူရဲဖြစ်ရမယ်စိတ်အနေနဲ့ကလည်းကမ္မထာအာယုံမတပါတခြားအာယုံကိုမရောက်အောင်ထိန်းထားနိုင်စွမ်းရှိရမယ်အဲ့ဒီနှစ်ခုနဲ့ပြည့်စုံမှုလိုအပ်တယ်တဲ့ဒါဝိပဿနာဉာဏ်ရင့်တန်မှုအတွက်ဒီလိုဆိုလိုတာနော်ရင့်တန်မှုဆိုတာ